မင်္ဂလာပါဒီကနေ့ grade 10 သင်ရိုးစစ်ကယူပဗေဒ chapter 1 units and measurements ဒီခန်းက lesson 1 သင်ခန်းစာအမှတ်1ကိုသွားမှာဖြစ်ပါတယ်ဒီမှာ lesson 1မှာဘာတွေပါမလဲဆိုတော့ပထမဦးဆုံး basis and derived units unit 2မျိုးရဲ့အကြောင်းပါအဲ့ဒါပြီးရင်တော့ဒုတိယအပိုင်းက physical quantities လို့ပြောတဲ့ယူပဗေဒဆိုင်ရာတိုင်းတာနိုင်တဲ့ quantities တွေအကြောင်းပဲဖြစ်ပါတယ်အဲ့ဒါပြီးရင်တတိယပိုင်းနဲ့ standard and unit စံနဲ့ unit များအကြောင်းပြီးလို့ရှိရင်တော့ဒီပိုင်းနဲ့သက်ဆိုင်တဲ့ review exercises အဲ့တော့ဒီသင်ယူစာအုပ်မှာပါ review exercise များကိုရှင်းပြသွားမှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံး chapter 1အနေနဲ့ basis and derived unit အပိုင်းတွေက standard ဆိုတာလေးကိုစရှင်းပြပါမယ် standard ဆိုတာစံပြုပစ္စည်းတစ်ခုဖြစ်ပါတယ်ဘယ်နေရာမှာသုံးတယ်လဲဆိုလို့ရှိရင်အတိုင်းအတာတွေ physical quantities ပမာဏတွေကိုတိုင်းတာတဲ့အခါမှာစံအနေနဲ့အသုံးပြုတဲ့ပစ္စည်းဖြစ်ပါတယ်ဒါကြောင့်မလို့ standard is something or reference used as a measure for length mass and time အလျားဓာတ်ထုအချိန်စတဲ့ယူပဗေဒအတိုင်းအတာတွေကိုတိုင်းတာတဲ့အခါမှာသူ့ကိုစံပြုပစ္စည်းအနေနဲ့တိုင်းတာရမှာအသုံးပြုတဲ့ပစ္စည်းကိုစံပြုပစ္စည်း standard လို့ခေါ်တာပါဒါကြောင့်စံပြုပစ္စည်းဆိုဒီမှာအလျားဓာတ်ထုနဲ့အချိန်တို့ကိုတိုင်းတာရာတွင်နှိုင်းယှဉ်အသုံးပြုတဲ့အရာကိုခေါ်သည်လို့ပြောတာဖြစ်ပါတယ်အဲ့တော့ဒါလေးနဲ့ပတ်သက်ပြီးတော့နမူနာလေးတစ်ခုကို standard နဲ့ပတ်သက်ပြီးစဉ်းစားမယ်ဆိုရင်ဒီခုမြင်းလေးဒီကြောင်းရဲ့ length အလျားကိုတိုင်းဖို့ကြိုးစားကြည့်ပါမယ်အဲ့တော့သူ့အလျားကိုတိုင်းတဲ့အခါမှာဒါလေးကိုဘာနဲ့တိုင်းမလဲသူ့ကိုစံပြုပစ္စည်း standard တစ်ခုနဲ့တိုင်းမှာဖြစ်ပါတယ်အခုဒီမှာရှိတဲ့သက်သားကြောင်းလေးဟာဒါဒီအလျားကိုတိုင်းဖို့အတွက် standard စံပြုပစ္စည်းတစ်ခုအနေနဲ့ယူဆမယ်ဆိုရင်ဒီအလျားကိုတိုင်းတဲ့အခါမှာဒီပထမဦးဆုံးဒါတစ်ပြန်မှာဒီကြောက်ချောင်းလေးရဲ့တစ်ဆရှိဆက်တိုင်းသွားမယ်ဆိုရင်ဒါက2ဆပြီးလို့ရှိရင်3ဆပြီးရင်4ဆပြီးရင်5ဆအဲ့တော့ဒီမင်းချောင်းလေးရဲ့ length အလျားဟာဒီသက်သားချောင်းလေးရဲ့အဆပေါင်း5ဆရှိပါတယ်သူကြောင့် the numbers of သူ့ရဲ့ဒီအရေးအတွက်ပေါ့နော်ဒီစံပြုပစ္စည်းသက်သားချောင်းလေးရဲ့အရေးအတွက်က5ဆရှိပါ standard ရဲ့5 numbers ရှိပါတယ်ဒါကြောင့်မို့လို့သူ့ကိုဘယ်လိုဖော်ပြလို့ဒီမင်းချောင်းလေးဒီအခုဒီမှာဖော်ပြထားတဲ့သက်သားချောင်းလေးရဲ့5ဆရှိတယ်လို့ဒါတိုင်းတာရရှိနိုင်မှာဖြစ်ပါတယ်ဒါကြောင့်မို့လို့ length is equal to ဒီမှာရှေ့မှာရှိတဲ့ numerical values 5ဆဆိုတာနဲ့နောက်ကသူစံပြုပစ္စည်း standard ပစ္စည်းပါအကယ်၍သာဒီ standard သက်သားချောင်းလေးဟာတပေလို့သတ်မှတ်ခဲ့မယ်ဆိုရင်ဒီအလျားဟာ9ပေဖြစ်မှာပါအကယ်၍ဒီသက်သားချောင်းလေးရဲ့အလျားဟာ1လက်မရှိမယ်ဆိုရင်တော့ဒီမင်းချောင်းရဲ့အလျားဒီ9လက်မဖြစ်မှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီနမူနာအနေနဲ့ဒါအလျားတစ်ခုကိုတိုင်းတဲ့အခါမှာ standard ပစ္စည်းတစ်ခုကိုဘယ်လိုသုံးကြလဲသူ့ရဲ့အဆက numerical values ပဲဖြစ်ပါတယ်အဲ့ဒါနဲ့ဒီ standard နဲ့အဆကိုမြှောက်ရင်သူ့ရဲ့အလျားကိုရရှိမှာဖြစ်ပါတယ်နောက်ထပ်နမူနာတစ်ခုဖြစ်တဲ့mass ဆိုပြီးမှ weight ကိုတိုင်းတာကိုစဉ်းစားပါမယ်အဲ့တော့ weight ကိုတိုင်းမယ်ဆိုရင်တော့ဒါအားလုံးစီရဲ့အခုချိန်ဝင်လေးကိုသုံးပါပါအဲ့တော့ကြောက်ခဲတစ်လုံးရဲ့ weight ကိုတိုင်းမယ်ဆိုပါစို့ကြောက်ခဲတစ်လုံးရဲ့ weight ကိုတိုင်းမယ်ဆိုရင်အခုဒီမှာကြောက်ခဲလေးကိုဒီချိန်ဝင်ရဲ့ချိန်ခွက်တစ်ခွက်ထဲမှာထည့်ပြီးတစ်ဖက်ကသူ့ကိုစံပြုပစ္စည်းအနေနဲ့ဒီအပြာရောင်အလေးတုံးလေးကိုထည့်ပြီးချိန်မှာဖြစ်ပါတယ်အဲ့လိုချိန်တဲ့အခါမှာအခုဒီမှာဒီစံပြုပစ္စည်းအလေးတုံးလေးတစ်တုံးတည်းဆိုရင်တော့သူကနည်းနေတဲ့အတွက်ကြောင့်ကြောက်ခဲတုံးကပိုးများတဲ့အတွက်ကြောင့်ကြောက်ခဲတုံးဘက်ကိုချိန်ဝင်ကစောင်းနေမှာဖြစ်ပါတယ်အဲ့တော့သူ့ကိုဘယ်လိုချိန်မှာလဲစံပြုပစ္စည်းဘယ်နှခုနဲ့ညီသလဲဆိုတာနောက်ထပ်ပြီးစံပြုပစ္စည်းဖြစ်တဲ့အလေးတုံးအပြာလေးတွေကိုထပ်ထည့်ရမှာအခုဒီမှာထည့်လိုက်တဲ့အခါမှာအလေးတုံးလေး3တုံးဖြစ်သွားတဲ့အချိန်မှာဒီကြောက်ခဲရဲ့4ချိန်နဲ့ညီသွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဒီကနေဘာရတယ်လဲဆိုရင်ဒီကြောက်ခဲလေးဒီစံပြုပစ္စည်းရဲ့3ဆ numerical values 3ဆ determinant တန်ဖိုး3ဆရှိတယ်ဆိုတာကိုသိရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ကြောက်ခဲလေးဒီ3 into စောစောကပြောတဲ့ဒီ standard အလေးလုံးလေးဖြစ်ပါတယ်ဒါကြောင့်သူ့ရဲ့ weightဒီ3 into standard values ပဲဖြစ်ပါတယ်အဲ့တော့ဒီနေရာမှာဒီ standard တွေဟာသူတို့ကို unit တွေပေးထားတဲ့အတိုင်းအတာခေါ်ဝေါ်တွေရှိပါတယ်ဥပမာအဖြစ်အပေါ်ကသက်သားချောင်းလေးကိုပေတန်လို့ခေါ်မလားမီတာတန်လို့ခေါ်မလားမီတာတန်လို့ခေါ်ရင်ဒါ1မီတာ2မီတာ3မီတာတိုင်းပေါ်မှာဖြစ်ပါတယ်ပေတန်လို့ခေါ်ရင်တော့1ပေ2ပေ3ပေ4ပေ5ပေစသဖြင့်တိုင်းမှာဖြစ်ပါတယ်အဲ့ဒီလိုပဲဒီဘက်မှာအလေးချိန်ကိုတိုင်းတဲ့အခါမှာလည်းပဲကြောက်တုံးလေးရဲ့အလေးချိန်ကိုတိုင်းတဲ့အခါမှာလည်းအသုံးပြုတဲ့ဒီအလေးတုံးလေးတွေဟာတပိဿာရှိတယ်ဆိုရင်ဒါက3ပိဿာလို့ခေါ်မှာဖြစ်ပါတယ်
ကြောင့် standard တွေတန်ဖိုးတွေကိုသူ့ကိုဘာလို့ထားလို့ရလဲ unit အနေနဲ့သုံးလို့ရမှာဖြစ်ပါတယ်ဒါကြောင့်မလို့ခုဒီသင်ရိုးမှာ unit ဆိုတာဘာလဲ unit is a quantity or amount unit ဆိုဒီမှာပမာဏသို့ဒီမဟုတ်အတိုင်းအတာတစ်ခုပဲဖြစ်ပါတယ် use as standard of measurement အတိုင်းဒီ measurement တွေတိုင်းတဲ့အခါမှာစံအဖြစ်အသုံးပြုတဲ့ပမာဏအဲ့တော့ဒီအလေးလုံးလေးမှာရှိတဲ့တတုံးရဲ့ပမာဏကိုတပိတ်သားလို့သတ်မှတ်မယ်ဆိုရင်ဒါ unit ကပိတ်သားပါထိုနည်းတူပါပဲအပေါ်မှာရှိတဲ့သစ်သားကြောင်းလေးရဲ့ဒီပမာဏ quantity or amount သူ့ကိုပေလို့သတ်မှတ်မယ်ဆိုရင်ဒါတပေနဲ့ပေ9ပေဆိုပြီးတော့သတ်မှတ်မှာဖြစ်ပါတယ်ဒါကြောင့် unit ဆိုဒီမှာတိုင်းတာမှုများအတွင်စံအဖြစ်အသုံးပြုသောပမာဏကို unit လို့ခေါ်တာဖြစ်ပါတယ်အဲ့တော့ဒါတွေပြီးပြီဆိုရင်တော့နောက်တစ်ပိုင်းအနေနဲ့ physical quantities လို့ခေါ်တဲ့တိုင်းတာနိုင်တဲ့ယူဝဗေဒမှတ်တာများအကြောင်းကိုပြောမှာဖြစ်ပါတယ် The quantity that can be measured and consists of numerical magnitudes and units a physical quantity လို့ပြောလိုက်တာနဲ့တပြိုင်နက်တည်းသူ့မှာဘာပါလာပြီဆိုလို့ရှိရင်သူကတိုင်းတာနိုင်တဲ့အတိုင်းတာကိုတိုင်းတာထားတဲ့ numerical magnitude လို့ခေါ်တဲ့ကိန်းဂဏန်းတန်ဖိုးပမာဏတန်ဖိုးတွေရဲ့ပြီးရသူ့ရဲ့ unit တို့ပါမှာဖြစ်ပါတယ်စောစောကတိုင်းခဲ့တဲ့ပြီးဒီမြင်းချောင်းလေးရဲ့အလျာမှာသူက numerical values က9ဖြစ်ပြီးတော့သူ့ရဲ့ဒီသစ်သားချောင်းလေးကပေဖြစ်မယ်ဆိုရင်ဒါ9ပေဒါအလျာပဲတန်ဖိုးဖြစ်ပါတယ်သူက physical quantity ပါထိုနည်းတူပါပဲဒီကြောက်ခဲတုံးလေးရဲ့လေးချိန်ကိုတိုင်းတဲ့အခါမှာသူ့ရဲ့ဒီလေးချိန်က physical quantity ဖြစ်တော့လည်းပဲသူ့မှာဘာပါတော့ဆိုလို့ရှိရင်သူကစံပြုပစ္စည်းဖြစ်တဲ့တပိတ်သားရှိတဲ့အလေးတုံးလေးရဲ့3ဆရှိတဲ့အတွက်ကြောင့်သူ့ရဲ့ numerical magnitude က3ဖြစ်ပြီးတော့ unit ကပိတ်သားဖြစ်ပါမယ်အကယ်၍အလေးတုံးလေးကပေါင်နဲ့တိုင်းမယ်ဆိုရင်တော့3ပေါင်စသဖြင့်ရှိမှာဖြစ်ပါတယ်ဒါတွေဟာအရက်ထဲမှာအားလုံးသုံးစွဲနေကြတဲ့ကိစ္စတွေပဲဖြစ်ပါတယ်အဲ့တော့ဒါကြောင့်တိုင်းတာနိုင်သောအရာများကိုတိုင်းတာနိုင်တဲ့အရာတွေဆိုတာ physical quantities တွေပါသူတို့ကို physical quantity လို့ခေါ်ပါတယ်၎င်းတို့ကိုကိန်းဂဏန်းပမာဏနဲ့ unit တို့ဖြင့်ဖော်ပြအဲ့တော့ physical quantity အတိုင်းအတာတွေကိုဖော်ပြတဲ့အခါမှာကိန်းဂဏန်းပမာဏနဲ့ unit နဲ့ဖော်ပြတယ်လို့ပြောပါတယ်ဒါအရက်ထဲမှာလည်းသုံးနေပါတယ်ဈေးထဲသွားပြီးတော့ခန်းညီစီဝယ်မယ်ဆိုရင်ခန်းညီစီ3ပိတ်သာပေးပါလို့ပြောပါလိမ့်ပြောတယ်ဆိုပါတပိတ်သာဝယ်မယ်2ပိတ်သာဝယ်မယ်3ပိတ်သာဝယ်မယ်ဒီမှာ1 2 3ဆိုတာတွေကကိန်းဂဏန်းတန်ဖိုး numerical values များ numerical တန်ဖိုးများဖြစ်ပြီးတော့နောက်ကပိတ်သာဆိုတာ unit ပါထိုနည်းတူပါပဲအစဈေးထဲမှာအစဝယ်မယ်အစအင်ချုပ်ကိုအစတစ်ခိုက်ဝယ်မယ်နှစ်ခိုက်ဝယ်မယ်1တို့2တို့ကဒီ numerical values များဖြစ်ပြီးတော့သူတို့က numerical magnitude များဖြစ်ပြီးနောက်က guide ဆိုတာ unit ဖြစ်ပါတယ်ထိုနည်းတူပါပဲဓာတ်ဆီတစ်ဂါလံ2ဂါလံစသဖြင့်ဒါတွေအားလုံးအတိုင်းတာတွေအားလုံးကိုယူဝဗေဒမှာပေါ်ပြတဲ့အခါမှာအားလုံးသိပြီးသားဖြစ်တဲ့အတိုင်းဘာတွေပါမလဲ numerical magnitude လို့ခေါ်တဲ့ကိန်းဂဏန်းတန်ဖိုးပါမယ်ပြီးရင်သူတို့နဲ့သက်ဆိုင်တဲ့ unit များပါမှာဖြစ်ပါတယ်အဲ့တော့ဒါကြောင့်မို့လို့ဒီကောင်တွေကိုပေါ်ပြတဲ့အခါမှာ Q ဟာ values of the physical quantities physical quantity ယူဝဗေဒမှတ်တာတစ်ခုရဲ့တန်ဖိုးကို Q နဲ့သတ်မှတ်ပေါ်ပြမယ်ပြီးလို့ရှိရင် N ကတော့ dimensionless number ဆိုတာက numerical magnitude ပါသူမှာကိန်းဂဏန်းပဲဖြစ်ပါတယ်အဲ့ဒါပြီးရင်တော့ U ကတော့ unit ဖြစ်ခဲ့မယ်ဆိုရင် Q is equal to physical quantity ကိုဘယ်လိုဖော်ပြပါသလဲ consists of a numerical magnitude and unit လို့ပြောတဲ့အတွက်ကြောင့် Q is equal to NU အနေနဲ့ဖော်ပြမှာဖြစ်ပါတယ်စောစောတုန်းကဖော်ပြခဲ့တဲ့နမူနာလေးဒီကြောက်ခဲတုံးလေးရဲ့အလေးချိန် the weight of the stone ဟာ physical quantity ဖြစ်တဲ့ Q ပဲဖြစ်ပါတယ်အဲ့တော့စောစောကပုံမှာသူက3ဆ standard ဖြစ်တဲ့ကောင်ရဲ့3ဆဖြစ်လို့ numerical magnitude က3ဖြစ်ပြီးတော့ unit ကတော့ပိတ်သားဖြစ်မယ်ဆိုရင်တော့ပိတ်သားပေါ့ပေါင်ဆိုရင်လည်းပေါင်ပဲဖြစ်ပါမယ်ဒီလိုဖော်ပြတာဖြစ်ပါတယ်ဒါ physical quantity တစ်ခုရဲ့အဓိပ္ပာယ်နဲ့သူ့ကိုဘယ်လိုဖော်ပြသလဲဆိုတဲ့အချက်ကလေးကိုရှင်းပြတာဖြစ်ပါတယ်အဲ့တော့ဒါတွေပြီးပြီဆိုရင်တော့နောက်တစ်ခုကတော့ဒီရိုးမှာပါတဲ့ types of physical quantity အမျိုးအစားများပဲဖြစ်ပါတယ်အဲ့တော့တိုင်းတာနိုင်တဲ့အတိုင်းတာတွေရဲ့အမျိုးအစားကိုယူဝဗေဒမှတ်တာအမျိုးအစားတွေကိုနှစ်မျိုးခွဲထားပါတယ်နံပါတ်1ကတော့အခြေခံအမျိုးအစား basis type လို့ခေါ်ပါတယ်အဲ့တော့ဘာတွေပါလဲဆိုရင် length တို့ mass တို့ time တို့အလျားတို့ဓာတ်ထုအချိန်ပြီးရင် temperature ဆိုတာအပူချိန်ကိုပြောတာဖြစ်ပါတယ် electric current လျှပ်စီးကြောင်း amount of substance
တရားဝတ္ထုတစ်ခုရဲ့ပမာဏ luminous intensity အလင်းရောင်တို့ရဲ့တောက်ပမှုပြင်းအားစသဖြင့်ဒါတွေဟာ basis type များဖြစ်ပါတယ်အဲ့ဒါပြီးရင်ဒုတိယမျိုးစားက derived type လို့ခေါ်ပါတယ်တွက်ထုတ်ပြီးတော့ရရှိတဲ့အမျိုးအစားပါ basis type တွေကိုအခြေခံပြီးတော့မှရရှိလာတဲ့အတိုင်းအတာဒါတွေကို derived type လို့ခေါ်မှာဖြစ်ပါတယ်သူတို့ကတော့နမူနာအနေနဲ့ area volume velocity work energy etc စသဖြင့်လို့ဖြစ်ပါတယ်ဥပမာအဖြစ်ဒီမှာ area ကိုကြည့်ပါမယ် area ဆိုတာကအလျားနဲ့အနံနဲ့မြောက်တာပါဒီအလျားတို့အနံတို့ဆိုတာဒီပေတန်းနဲ့တိုင်းတဲ့ဒါအလျားရဲ့ basis type နေနဲ့လက်နေပဲဖြစ်ပါအဲ့ဒီနှစ်ခုကိုမြောက်လိုက်တဲ့အခါမှာ area ရဲ့ unit ဒါရလာတာဖြစ်ပါတယ် volume ဆိုတာလည်းထိုနည်း၎င်းပါပဲဒီအကွာအဝေးတွေဖြစ်တဲ့အလျား၃ခုအလျားရဲ့အနံရဲ့အမြင့်ရဲ့မြောက်ချင်းအားဖြင့်ရရှိလာတာဖြစ်ပါတယ် area ရဲ့အကယ်၍သာ basis type ထဲမှာရှိတဲ့ length ရဲ့ unit ကမီတာဖြစ်မယ်ဆိုရင် area unit ကမီတာနှစ်ခုအလျားနဲ့အနံနဲ့မြောက်ထားလို့မီတာ square ဖြစ်ပြီးတော့ volume ကတော့အလျားနဲ့အနံနဲ့အမြင့်နဲ့မြောက်ထားလို့မီတာရဲ့3တက် k မီတာကျူဒီလိုဖော်ပြမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီနံပါတ်1မှာပါဝင်တဲ့ area volume velocity work energy စသဖြင့်ဒီ physical quantities တွေဟာ derived type လို့ခေါ်တဲ့ basis type များကိုအခြေခံတွက်ထုတ်ထားတဲ့ပုံစံများပဲဖြစ်ပါတယ်အဲ့တော့ဒီနေရာမှာ physical quantity မျိုးစားဘယ်နှမျိုးရှိသလဲဆိုသိဖို့လိုပါတယ် basis type နဲ့ derived type တို့ဖြစ်ပါတယ်သူတို့ကို gives example နမူနာများပေးပါဆိုရင်လည်းဒါဒီမှာဖော်ပြထားတဲ့နမူနာတွေကိုသုံးစွဲပြီးဖြေနိုင်ပါတယ် basis type မှာပါဝင်တာတွေက length mass time temperature electric current amount of substance luminous intensity စသဖြင့်ဖြစ်ပြီးတော့နံပါတ်1မျိုးစားမှာပါဝင်တဲ့ area volume velocity work energy စသဖြင့်တို့ကတော့ derived physical quantity types များဖြစ်ကြပါတယ်အဲ့ဒါပြီးရင်နောက်တစ်ခုကဒါတွေနဲ့ပတ်သက်တဲ့ example လေးတစ်ခုကိုစဉ်းစားရမှာဖြစ်ပါတယ်အဲ့တော့ဥပမာအားဖြင့်ဆိုဒါ physical quantity ကိုသင်္ကေတကျူနဲ့ပြမယ်ပြီးရင်သူရဲ့နမူနာအနေနဲ့ specific example နဲ့ Q ကိုဘာနဲ့ဖော်ပြမှာတော့ N ရဲ့ U ရဲ့နှစ်ခုတွဲပြီးဖော်ပြပါမယ်ဒီနေရာမှာ N ဆိုတာက numerical magnitude ဖြစ်ပြီးတော့ U ကတော့ unit ပါဒါဟာရှေ့မှာပြောခဲ့ပြီးသားဖြစ်ပါတယ် physical quantity တစ်ခုကိုဘယ်လိုဖော်ပြပါသလဲ The physical quantity that can be measured and consists of a numerical magnitude and a unit physical quantity ဆိုတိုင်းတာနိုင်တဲ့အရာတွေပဲဖြစ်ပါတယ်သူတို့မှာဘာပါဆိုကိန်းဂဏန်းပမာဏနဲ့ unit တို့ပါတယ်လို့ဖော်ပြထားတာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီမှာ example မှာ physical quantity တစ်ခုကို Q နဲ့ဖော်ပြမယ်ဆိုရင်သူ့မှာပါရမှာက N ရယ် U ရယ်ပါ N ဆိုတာကတော့ကိန်းဂဏန်းတန်ဖိုးများဖြစ်တဲ့ numerical magnitude ဖြစ်ပြီးတော့ U ကတော့သက်ဆိုင်ရာ unit များဖြစ်ပါတယ်သူတို့အတွက်နမူနာအနေနဲ့ပထမတစ်ခုအလျားပါအဲ့တော့အလျားတစ်ခုကိုဖော်ပြတဲ့အခါမှာသူ့ရဲ့ example အနေနဲ့100 meter မီတာ100ရှိတယ်လို့ဖော်ပြပါတယ်အဲ့တော့ဒီထဲမှာဒီဖော်ပြချက်မှာဘာပါတယ်လဲဆိုရင်100ဆိုတဲ့ numerical magnitude ပါပြီးတော့သူနဲ့သက်ဆိုင်တဲ့ unit meter ဆိုတာပါမှာဖြစ်ပါတယ်ဒါဟာ physical quantity တစ်ခုကိုဖော်ပြတဲ့နမူနာအလျားအတွက်ဖြစ်ပါတယ်ထိုနည်းတူပါပဲ mass ဓာတ်ထုအတွက်ကြည့်မယ်ဆိုရင်အဲ့တော့ဓာတ်ထုတစ်ခုရဲ့ mass ကဒီမှာ specific examples အနေနဲ့48 kg ရှိတယ်ဆိုရင်48က numerical magnitude ဖြစ်ပြီးတော့ kilogram ကတော့သူ့အတွက် unit ပဲဖြစ်ပါတယ်အဲ့ဒါပြီးရင်တော့ area unit ပါအဲ့တော့ area unit က area လေးတစ်ခုဟာ220 cm square ရှိတယ်လို့ပြောပါတယ်ဒီနေရာမှာ220ဟာ numerical magnitude ဖြစ်ပြီးတော့ centimeter square ကတော့ area ရဲ့ unit ပဲဖြစ်ပါတယ်အဲ့တော့ဒီနေရာမှာဒီ area ဒီ derived unit ပါသူက length မှာပါတဲ့ centimeter နှစ်ခုကိုအလျားအနံအတွက်မြှောက်ထားတဲ့သူ့ရဲ့ unit ဒီ centimeter square ရတာဖြစ်ပါတယ်အပေါ်မှာရှိတဲ့မီတာတို့ kilogram တို့ကတော့ဒါ basis ထဲမှာပါပြီးတော့အခုဒီမှာကတော့ area ကတော့ derived type ထဲမှာပါတာဖြစ်ပါတယ်နောက်တစ်ခုက time ပါအချိန်နော်အချိန်ကိုကြာချိန်တစ်ခုဟာ60 second 60 second လို့ဖော်ပြထားတာဖြစ်ပါတယ်60က numerical magnitude ဖြစ်ပြီးတော့ s ကတော့ second ဖြစ်ပါတယ်နောက်တစ်ခု temperature ပါရောက်တစ်ခုရဲ့အပူချိန်က37 degree celsius ရှိတယ်လို့ဖော်ပြထားတဲ့နမူနာဖြစ်ပါတယ်သူ့မှာဘာတွေပါလဲဆိုရင်သူ့မှာပါဝင်တဲ့ numerical magnitude ကတော့37 ဖြစ်ပြီးတော့ unit ကတော့ degree celsius ဖြစ်ပါတယ်အဲ့တော့ဒါတွေကနမူနာတွေဖြစ်ပါတယ်အဲ့ဒါပြီးရင်တော့ basis
unit အဲ့တော့ physical quantity ကိုနှစ်မျိုးနှစ်စားခွဲခြားသလို unit တွေကိုလည်းခွဲခြားလို့ရပါတယ်အဲ့တော့ဒီအပေါ်ကနမူနာမှာကြည့်မယ်ဆိုရင် physical quantities တွေထဲမှာ basis type တွေကဘာတွေလဲဒါတွေကိုကျောင်းသားတွေရွေးချယ်ကြည့်ပါအဲ့တော့ length mass time နဲ့ temperature တို့က basis type များဖြစ်ပြီးတော့ area ကတော့ derive ပါအဲ့တော့ basis unit တွေကလည်းပဲဒီကောင်လေးရဲ့ unit တွေကို basis unit လို့ပဲခေါ်မှာဖြစ်ပါတယ် units of measurement such as meter kilogram second degree celsius or so on are basis unit ဒါကတော့ unit တွေကိုနမူနာနဲ့ပြောထားတာပဲဖြစ်ပါတယ် basis unit တွေကဘာတွေလဲဆိုတော့စောစောပြောတဲ့ basis physical quantity ကိုတိုင်းတဲ့ကောင်လေး meter kilogram second degree celsius အပေါ်ဇယားထဲမှာဒီလုံးပါပါတယ်အဲ့ဒါတွေဟာ basis unit တွေဖြစ်ပါတယ် these units have been selected and prescribed by scientists at international convention ဒီ unit တွေကိုဒီ basis ဆိုပြီးတော့ဘယ်ကနေရွေးထားတာလဲနော်ရွေးချယ်ပြီးသတ်မှတ်လိုက်တာ prescribe လုပ်လိုက်တာလဲဆိုလို့ရှိရင်သိပ္ပံပညာရှင်တွေကအပြည်ပြည်ဆိုင်ရာညီလာခံများကျင်းပပြီးတော့တညီတညွတ်တဲ့သတ်မှတ်ထားတာတွေဖြစ်ပါတယ် meter kilogram second degree centigrade အစရှိလို့သည် basis unit များဖြစ်ကြသည်ထို unit များကိုသိပ္ပံပညာရှင်များမှအပြည်ပြည်ဆိုင်ရာညီလာခံဖြစ်ရွေးချယ်သတ်မှတ်ခဲ့ကြတာဖြစ်ပါတယ်အဲ့ဒါပြီးရင်တော့နောက်တစ်မျိုးကတော့ derived units ပါderived unit တွေကဘယ်မှာသုံးလဲဆိုရင်ဦးကပြောမယ်ဆိုရင် derived physical quantities တွေဖြစ်တဲ့ area volume စသဖြင့်နော် velocity တို့ဒါတွေမှာသုံးမှာဖြစ်ပါတယ်ဒါကြောင့် units of measurement such as meter square area unit ပါ and meter per second ဒါ velocity ရဲ့ unit ပါ are derived unit အဲ့တော့ area unit ဖြစ်တဲ့ meter square တို့ velocity အလျင်ရဲ့ unit ဖြစ်တဲ့ meter per second တို့ဒါတွေဟာ derived unit များဖြစ်ကြပါတယ် a derived unit is formed by basis of base unit ဒီ derived unit တွေဘယ်လိုဖြစ်လာတယ်ဆိုရင်သူတို့ကရှေ့မှာပြောခဲ့တဲ့ basis unit သို့မဟုတ် base unit တွေကိုဒီကောင်တွေကနေတွက်ထုတ်ပြီးတော့ရရှိထားတာဖြစ်ပါတယ်အဲ့တော့ဒါကြောင့်မို့လို့ area meter square အလျင် meter per second တို့ unit များသည် derived unit များဖြစ်ကြသည် derived unit ကို basis unit များဖြင့်ပေါင်းစပ်ဖွဲ့စည်းပြီးဒါက derived unit ရဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်အဲ့ဒါပြီးဥပမာအနေနဲ့ဒီ derived unit တစ်ခုအတွက် speed အမြန်နော်အမြန်ရဲ့ unit speed is defined as distance per time အမြန်ဆိုတာကသွားခဲ့တဲ့ခရီးကိုကြာချိန်နဲ့စားရင်ဒါအမြန်ရတာပါကားတစ်စင်းဟာအဲ့တော့ဘယ်လောက်မြန်လဲမောင်းတယ်လေအဲ့တော့30ကီလိုမီတာနှုန်းနဲ့မောင်းတယ်60ကီလိုမီတာနှုန်းနဲ့မောင်းတယ်ဆိုတာက distance 60ကီလိုမီတာကိုအချိန်တစ်နာရီအတွင်းမှာရောက်သွားတာဖြစ်ပါတယ်ဒါ speed ရဲ့ဖော်ပြချက်ပဲဖြစ်ပါတယ်ဒါကြောင့်မို့ speed ကိုဘယ်လိုဖော်ပြနိုင်လဲဆိုရင် define as distance per time ဟိုအဝေးကိုအချိန်နဲ့စားရင် speed ရမှာဖြစ်ပါတယ် and so တို့အတွက်ကြောင့် the basis units of speed in SI unit are a derived unit ဖြစ်ပါလိမ့်မယ်ဒီညမှာ basis unit ပေါ့ the derived unit of speed in SI units are meter per second meter per second SI unit မှာရှိတဲ့ကောင်က meter per second နဲ့ဖော်ပြမှာဖြစ်ပါတယ်ဒါလေးကိုနမူနာကြည့်မယ်ဆိုရင် speed နော်သူက speed ဟာ definition အရ distance per time ဖြစ်ပါတယ်သူက distance ကိုအချိန်နဲ့စားတာဖြစ်ပါတယ်ဟိုအဝေးကိုအချိန်နဲ့စားတာပါအဲ့လိုစားတဲ့အခါမှာ basis units basic unit တွေကိုကြည့်မယ်ဆိုရင်ဒီမှာရှိ meter per second ဆိုတာက meter ဆိုဒီမှာ distance ရဲ့ basis unit ပါ second ဆိုဒီမှာကတော့ time အချိန်ရဲ့ basis unit ပါ definition အရ speed က distance per time distance ကိုအချိန်နဲ့စားတာဖြစ်တဲ့ကြောင့်ဒီ distance ရဲ့ basis unit ဖြစ်တဲ့ meter ကိုအချိန် time ရဲ့ basis unit ဖြစ်တဲ့ second နဲ့စားတဲ့အတွက်ကြောင့် speed ရဲ့ unit ဒီ meter per second ဆိုတဲ့derived unit ကိုရရှိလာနိုင်တယ်ဆိုတဲ့ examples နမူနာလေးပဲဖြစ်ပါတယ်အဲ့ဒါပြီးရင်တော့ဒီlesson 1မှာသူနဲ့သက်ဆိုင်တဲ့သင်ယူစာအုပ်ကဖော်ပြထားတဲ့ reviewed exercise တချို့ကိုရှင်းပြပါမယ် explain each of the following terms အောက်ဖော်ပြပါတို့ကိုရှင်းပြပါဆိုလိုတာဖြစ်ပါတယ်ဘာတွေလဲ physical quantity ဆိုတာဘာလဲ standard ဆိုတာဘာလဲ unit ဆိုတာဘာလဲbasis unit နဲ့ derived unit တွေကဘာတွေလဲဒီတစ်ခုနှစ်ခုသုံးခုလေးခုငါးခုသူတို့ရဲ့အဓိပ္ပာယ်တွေကို
ရှင်းပြရမှာဖြစ်ပါတယ် explain အဲ့တော့ဒီနေ့ပြောရတဲ့ definition များချရေးပြီးဖြစ်ပါတယ်အဲ့တော့ဒီနေရာမှာအဖြေအနေနဲ့ပထမတစ်ခု physical quantity ဒါရှေ့မှာပြောခဲ့ပြီးသားပါ the quantity that can be measured and consists of a numerical magnitude and a unit အဲ့တော့သူဟာဘာလဲဆိုလို့ရှိရင်တိုင်းတာနိုင်တဲ့အတိုင်းတာတွေဖြစ်ပြီးတော့သူ့မှာဘာတွေပါလဲဆိုကိန်းဂဏန်းတန်ဖိုးတွေ unit ပါတယ်လို့ဆိုတာဖြစ်ပါတယ်နောက်တစ်ခုက standard ပါ sample ပစ္စည်းပါ standard is something or a reference used as measure for length mass and time အချိန်တို့ဓာတ်ထုပြီးရင်အလျားတို့ဒါတွေကိုတိုင်းတဲ့အခါမှာစံအဖြစ်အသုံးပြုတဲ့ပစ္စည်းကို standard လို့ခေါ်တာဖြစ်ပါတယ်နောက်တစ်ခုက unit ဆိုတာဘာလဲ unit is a quantity or an amount used as a standard of measurement အဲ့တော့ unit ဆိုတာကအတိုင်းအတာတွေမှာအသုံးပြုတဲ့ standard ရဲ့ပမာဏလေးပဲဖြစ်ပါတယ်အဲ့တော့စောစောတုန်းကရှေ့မှာသင်ခဲ့တဲ့နမူနာမှာစစ်သားကြောင်းလေးက standard ပါအဲ့ဒီကောင်လေးကပမာဏဒီ1မီတာရှိတယ်ဆိုရင်မီတာဆိုတာအဲ့ဒီအလျားရဲ့ unit ပဲဖြစ်ပါလိမ့်မယ်အဲ့ဒါတွေပြီးရင်တော့နောက်တစ်မျိုးဖြစ်တဲ့ basis unit ပါဒါလည်းပြောပြီးသားပါ basis units of measurement such as meter kilogram second degree Celsius and so on are basis units these units have been selected and prescribed by scientists at international conventions ဟုတ်ပြီအဲ့တော့ basis unit တွေကတော့ဘာတွေလဲဆိုရင်မီတာတို့ကီလိုဂရမ်တို့စက္ကန့်တို့ဒီဂရီဆဲလ်စီယပ်စသဖြင့်ဖြစ်ပါတယ်အဲ့ဒီ unit တွေကိုသိပ္ပံပညာရှင်တွေကအပြည်ပြည်ဆိုင်ရာညီလာခံတွေကနေရွေးချယ်သတ်မှတ်ခဲ့တာဖြစ်ပါတယ်နောက်တစ်မျိုးမေးထားတာက derived units များဖြစ်ပါတယ် units of measurement such as meter square area and meter per second velocity are derived units အဲ့တော့ meter per area ရဲ့ unit ဖြစ်တဲ့ meter square တို့ velocity ရဲ့ unit ဖြစ်တဲ့ meter per second တို့ဒါတွေဟာ derived unit တွေဖြစ်ပါတယ် a derived unit is found by basis or base unit ဒီ derived unit တစ်ခုကို basis unit တွေသို့မဟုတ် base unit ဒီကောင်တွေအခြေပြုထားတဲ့ unit တွေကနေတွက်ထုတ်ရရှိလာတာဖြစ်ပါတယ်အဲ့တော့ဒီနေ့အတွက်ကတော့သင်ခန်းစာဒီလောက်ပါပဲအားလုံးပဲကျန်းမာချမ်းသာကြပါ